โมเรนมาต้องพิมพ์เอาดอกกะลีไปဖြစ်ပါတယ်ဟုတ်ကဲ့ဒါကြတော့ကိုယ်ဆိုရင်ဝင်မိုးရင်းရောက်လာပြီဟုတ်ကဲ့မိုးရင်းရောက်လာပြီဖြစ်တဲ့အတွက်ကြောင့်မလို့မြောင်မြောင်နေတယ်ရှင်ရင်စက်တွေကစပြီးတော့ချင်းနေပေါက်သွားလာပြီဟုတ်ကဲ့ပါချင်းနေပေါက်သွားတဲ့အခါမှာဆိုရင်မောက်တမ်းချင်းကိုက်ရုံနဲ့မကောက်ဘူးเนาะချင်းသားတွေကိုက်မိရဲ့အခါမှာအတွင်းလုံးတို့ကိုရောက်လာတယ်ချင်းချက်တော့ရောက်လာတယ
ဒီအဲ့အရေးသုံးစရာမလိုလည်းပဲမလိုပဲပေါ့နော်ကိုယ့်အသားရည်လေးမှာဖြန်းပေးတစ်ခါဖြန်းလိုက်ရုံနဲ့12နာရီထိခံမဲ့ spray လေးပဲဖြစ်ပါတယ်ဟုတ်ပြီဗျာเนาะကျွန်တော်တစ်ခါအသုံးပြုလိုက်တာနဲ့ကျွန်တော်အချိန်12နာရီခံပါတယ်ဗျာအဲ့တော့ဟိုကျွန်တော်တို့ဟိုအသုံးပြုတဲ့ပုံကြတော့ဘယ်လိုမျိုးလေးအသုံးပြုရတာဟုတ်ကဲ့အသုံးပြုတာကျတော့ဒီမှာဒီပါเนาะ30စင်တီမီတာအကွာဝေးရနေပြီးတော့အသားရည်ကိုဖြန်းပေးလိုက်ရုံမှာပဲဟောဟုတ်ပြီဗျာအဲ့တော့ तू อ่ะ separate တိုက်လေးဆိုတော့ကျွန်တော်တို့အသုံးပြုရတဲ့ဘက်မှာအရင်အောင်မှာအဆင်ပြေပါတယ်ဗျာเนาะဟုတ်ကဲ့ပါပြီးတော့အနှံ့လေးရလဲပေါ့เนาะပိုးသက်စေနှလုံးကမထက်ဘဲနဲ့ပူရှိတ်ရှိတ်နှံ့လေးဟုတ်တယ်ဗျာเนาะအနှံ့လေးကတော့အမှုမှုလေးပီကင်းနှံ့လေးပေါ့เนาะဟုတ်ကဲ့အဲ့ဒါကြောင့်မို့လို့ဟိုပိုးသက်စေခဏကိုမှဖြန်းထားသလိုအနှံ့မရပါဘူးပြီးတော့ရင်မွှေးလေးဖြန်းထားသလိုပေါ့เนาะအနှံ့လေးရရှိမှာဖြစ်ပါတယ်ဟုတ်ကဲ့ပြီးတော့ဒီသူ့ရဲ့အာသာချက်တွေပြပြကြင်ပါတယ်သူ့ရဲ့အာသာချက်တွေကကြတော့ chemical လုံးမပါတာဩ chemical လုံးမပါဘူးဟုတ် chemical လုံးမပါဘဲနဲ့တဘာဝတေးဥတုဖူတွေနဲ့ပြုတ်ထားဖြစ်တဲ့အတွက်ကြောင့်မို့လို့ညီမ chemical အထီးလို့မရတဲ့အသားရည်ပိုင်ရှင်တွေဖြစ်တဲ့ allergic test တွေပေါ့เนาะ allergic ဖြစ်တဲ့သူတွေပြီးတော့ကိုယ်ဝန်ဆောင်မိခင်တွေပြီးတော့ကလေးငယ်ငယ်လေးပေါ့နော်ကလေးပစ္စည်းလေးဆိုရင်ဟောက chemical ထိလို့မရဘူးပေါ့တော့ဒါကြီးပျက်စီးသွားမှာပေါ့နော်ဟုတ်ကဲ့အဲ့ဒါဆိုရင်ဒီကမှဆိုရင် chemical လုံးမပါဝင်တဲ့အတွက်ကြောင့်မလို့ကလေးငယ်ငယ်လေးတွေပြီးတော့ကိုယ်ဝန်ဆောင်မိခင်တွေ allergic ရောဂါဖြစ်တဲ့သူတွေအစားအစာအသုံးပြုလို့ရပါတယ်ဟောဟုတ်ပြီဗျာနော်အဲ့တော့ကျွန်တော်တို့ဒါလေးတစ်ခုလောက်ကတော့ကျွန်တော်အိမ်တိုင်းမှာကျွန်တော်တို့ရှိတင်ပါတယ်ဘာလို့လဲဆိုတော့အခုဆိုလို့ရှိရင်ကျွန်တော်တို့တသမိမိကြီးចောင်းနေသွားကြတယ်ចောင်းနေသွားကြတဲ့အခါမှာအိမ်မှာဘလောက်ပဲချင်းရံနေရောကျွန်တော်တို့ကာဝယ်ပေးတယ်ပဲဖြစ်ចောင်းမှာကျွန်တော်ချင်းနေပါကြီးကြိုက်ကြပါတယ်ဗျာနော်ဟုတ်ကဲ့အဲ့တော့ဒါလေးနဲ့ကျွန်တော်ဖြန်းလိုက်မယ်ဆိုရင်ဟုတ်ပါကျွန်တော်ចောင်းမသွားခင်ပါလေဒါလေးတစ်ခေါက်ဖြန်းထားပြီးလဲတစ်ခုလုံးပေါ့နော်ဖြန်းထားပြီးရဲ့ခါမှာတို့ចောင်းသွားတာကျူရှင်းသွားတာတနေ့လုံး12နာရီတိတိခန့်တာဖြစ်တဲ့အတွက်ကြောင့်မို့လို့ခလေးတွေကိုចောင်းထိလိုက်ပြီးတော့ပေါ့နော်ချင်းသေးဝင်ထုံးပေးစရာချင်းသေးမှုတွေဖြန်းပေးစရာလုံးဝမလိုတော့ပါဘူးဟုတ်ကဲ့ဒါလေးကကိုယ်ထူးခြားချက်ကကြတော့လေ12နာရီမပြည့်မချင်းသူကခန့်တယ်ထပ်ဖြန်းစရာမလိုဘူးအော်အဲ့တော့ဥပမာထားလိုက်ပါတော့ကျွန်တော်ရေးသေးပါလေချိုးလိုက်တယ်ဒါဆိုလို့ရှိရင်ရောသူကမပြေဝါဘူးပေါ့ပြေဝါဘူးအနည်းတရာပေါ့နော်12နာရီမပြည့်မချင်းခန့်တဲ့အတွက်ကြောင့်မို့လို့ညီမငွေကုန်ကြေးကြလဲတက်တာလေပေါ့နော်ဒါတစ်ခေါက်ဖြန်းလိုက်ရုံနဲ့ဟုတ်ကဲ့ပြီးတော့ဒီမှာဆိုရင်သူ့ရဲ့ဘူးနောက်အနောက်မှာပေါ့နော်ထုတ်လုပ်တဲ့ထိတ်လေးပါဝင်ပါတယ် customer ရဲ့ expiry date နဲ့မှားမှာဆိုလို့အဲဟုတ်တယ်ဗျဟုတ်ကဲ့ထုတ်လုပ်တဲ့ထိတ်လေးပါဝင်ပါတယ်68 9လပိုင်း23ရက်နေ့မှာထုတ်လုပ်ထားခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါโอเคอ่ะส่วนมาตัวเนี่ยปัดตัดแต่วิดีโอไฟล์นี้ปัดขึ้นมาโอเคครับพี่ครับไอ้ตัวออโต้แกลีเนี่ยปัดตัดแต่วิดีโอไฟล์นี้โหเลยเราคัสโตเมอร์ในเนี่ยเล่ลาไปบ่าวครับပြောကမီကယ်လည်းမပါပါဘူးအထူးသဖြင့်ပေါ့နော်ဒီတော့အရေးအကြောင်းမထည့်တင်တဲ့အရာတွေကကျတော့ကမီကယ်တွေနောက်တစ်ခုကကျတော့အယောင်တွေအနံ့တွေပါဝင်တဲ့ပစ္စည်းတွေပြီးတော့ဒီမှာဆိုရင်စိုးစေးတွေပေါ့နော်စိုးစေးတွေပါဝင်တဲ့ပစ္စည်းတွေအသားတွေကိုလုံးဝထိလို့မရပါဘူးအသားတွေကိုထိမယ်ဆိုရင်အသားတွေကိုထိနေရမယ့်အဝယ်နဲ့ပို့ပြီးတော့ပစ္စည်းတွေပါတယ်ဒါပေမဲ့ဒီမှာကျတော့ကမီကယ်လုံးမပါဝင်တဲ့အတွက်ကြောင့်မလို့ကိုယ်ဝန်ဆောင်မိခင်တွေကလေးငယ်ငယ်လေးတွေအစားအသုံးပြုလို့ရပါတယ်ဟုတ်ကဲ့ပြာနောက်တစ်ခုအနေနဲ့ဆိုလို့ရှိရင်ကျတော်တို့ခြင်နေမဟုတ်ပါဘူးတခြားသောအင်းဆက်ပူးမွားတွေရဲ့ဒီအနေနဲ့ကျွန်တော်တို့ကောက်ဝေးပေးပါတယ်ပြီးတော့ကျွန်တော်တို့သတိမိရေးပြီးတော့သတိရေးကိုအသုံးပြုမယ်ဆိုလို့ရှိရင်တော့အရောက်ပါဆင်ပြေပါတယ်ဗျဟုတ်ပါတယ်ဒါကြောင့်မလို့ပေါ့နော်ဒီမှာအင်္ဂါဆိုရင်မိသားစုအတွက်ဆိုရင်တစ်ဆောက်တော့ရှိထားတင်ပါတယ်မှန်တယ်ဗျာတော့ကျွန်တော်တို့မိုးရွာပြီးတော့ဆိုလို့ရှိရင်ဒီလေးကအရောက်ပါလိုအပ်ပါတယ်ဗျဟုတ်တယ်ပါဟိုပုတ်သက်စီကိုဖမ်းနေတယ်လို့မျိုးပေါ့နော်ထန်အနံ့ရမှာမဟုတ်ဘဲနဲ့မှုမေးလေးရရှိမှာဖြစ်ပါတယ်အခုလိုက်ဗီဒီယိုဖိုင်မှာတွေ့တဲ့အတိုင်းပေါ့နော်ဟုတ်ကဲ့ဗျာဟိုဒီလက်တွေဆန်းတက်ပြဟားရတယ်နှစ်ဖက်သူကဖြန်းထားရပဲနဲ့မဖြန်းထားရပဲဆိုလို့ရှိရင်တော်တော်လေးကိုသိတာပါတယ်ဗျာနော်ဟုတ်ကဲ့ပါဒါဆိုရင်ဇေနုံလေးကြင်ညာပေးခြင်းပါတယ်ဟုတ်ကဲ့ဒီချင်းအင်းဆက်ပိုးမှကောက်ွယ်တဲ့ဆေးလေးရဇေနုံကတော့3မူ10ဆက်ကမှ13000ကျပ်ထဲဖြစ်ပါတယ်ဟောဟုတ်ပြီဗျာ3မူ10ဆက်လုံးကျွန်တော်တို့ရမှာပါဗျာနော်အဲ့တော့ရေတွက်ကရေတွက်ကပထမဆုံးဝယ်သူ15ယောက်ကတော့12000နဲ့ရရှိမှာကိုဟောဟုတ်ပြီဗျာနော်အဲ့တော့ကျွန်တော်ရေတွက်လေးကန့်သက်ထားပါတယ်ဒါလေးကကျွန်တော်တို့အိမ်မှာရှိတဲ့မိသားစုကြီးစောင့်နှားတဲ့နေပစ္စည်းလေးဟုတ်ကဲ့ပါဒီ3မူဆိုရင်မအကြ ాయి သုံးလို့ရပါတယ်ဟုတ်တယ်ဗျာနော်ဟုတ်ကဲ့ပါရှင့်ကဲဒီတော့ကျွန်တော်တို့အားကျမကြီးနဲ့ပတ်သက်ပြီးတော့ပေါ့နော်ပစ္စည်းလေးပြီးပြီဆိုတော့နောက်ထပ်တစ်ခုနောက်တစ်ခု